မင်္ဂလာမနက်ခင်ပါရှင်မြစီမတီဗီရဲ့ဧပြီလ26ရက်နေ့မနက်7:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်မကတော့သတင်းတင်ဆက်သူမူပါ။ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့မန္တလေးမြို့မှာအယံမီတပ်တပ်ဖွဲ့ဝင်တနက်နေ့ပစ်တက်ခံရတဲ့သတင်း။ပခောက်ကူမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေလက်နက်ကြီးနဲ့ပစ်ခံရပြီး9ဦးသေဆုံးတဲ့သတင်း။ဝါခဲမမျိုးကလက်နက်ကင်ဆောင်ခွင့်ရတဲ့သတင်းပေးဒလန်ဆိုပြီးနာမည်ကြီးသူတို့ရုတ်တရက်နှလုံးရက်ပြီးသေဆုံးတဲ့သတင်း။နယူးဂျာစီပြည်နယ်မှာပြုလုပ်တဲ့မြမနှစ်တစ်ကိုရမုံငွေဈေးပွဲတော်ကဒေါ်လာ300,000ကျွဲနှိပါရရှိတဲ့တဲ့အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်သတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့မှာအယံမီတပ်တပ်ဖွဲ့ဝင်တနက်နေ့ပြစ်တက်ခံရတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့မှာမနေ့ကဧပြီလ25ရက်နေ့မွန်းလွဲပိုင်းကအယံမီတပ်တပ်ဖွဲ့ဝင်တအူးတနက်နေ့ပြစ်တက်ခံလိုက်ရကြောင်းသတင်းရရှိပါရယ်။ပြူစောထီးဆိုပြီးသတင်းကြီးနေတာကြားပါပြီ။နေ့လယ်12နာရီကျော်လောက်ကလူ3-4ယောက်လောက်ကစံကရီနဲ့ရောက်လာပြီးပြစ်တက်သွားတာပါဆိုပြီးပြစ်ကြီးပြော့ပွဲအနောက်ရက်ကွက်မှာနေထိုင်တဲ့သူတအူးကပြောပါရယ်။တည်ဆုံးသူဟာချမ်းရည်သာဇံမြို့နယ်ပြစ်ကြီးပြော့ပွဲအနောက်ရက်ကွက်88လမ်း32လမ်းနဲ့33လမ်းကြားရက်ကွက်အယံမီတပ်တပ်ဖွဲ့ကဦးမောင်ဆန်းအသက်58နှစ်ဖြစ်ကြောင်းသိရပြီးတော့တနက်ဒဏ်ရာနှစ်ချက်နဲ့တေဆုံးခြင်းဖြစ်ကြောင်းစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့နှင့်နှိစက်တဲ့မျိုးစိမိုက်သတင်းရင်းမြစ်ကအတည်ပြုထားပါတယ်။ပြစ်ခတ်မှုနဲ့ပတ်သက်ပြီးတော့မြစ်တီအဖွဲ့အစည်းကလုံဆောင်ကြောင်းလက်တလုံးမှမသိရသေးဘဲနဲ့မန္တလေးမြို့မှာမိသက်တပ်ဖွဲ့ဝင်ပြစ်သက်ခံရမှုဟာပထမဆုံးအကြိမ်ဖြစ်ကြောင်းလည်းသိရပါတယ်ရှင်။ဆက်လက်ပြီးပခောက်ကူမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေလက်နက်ကြီးနဲ့ပစ်ခတ်ရပြီး9ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းပခောက်ကူမြို့နယ်အတွင်းမှာခေတ္တတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေဧပြီလ25ရက်နေ့နေ့လယ်12နာရီလောက်မှာလက်နက်ကြီးနဲ့ပစ်ခတ်ခံရတယ်လို့သိရပါတယ်။ပခောက်ကူနယ်အတွင်းစစ်ကြောင်းထိုးနေတဲ့အိတ်တပ်သားတွေဟာကိုင်းကျွာအရှိတ်ရေကန်စရက်မှာတက်ဆွဲထားခြင်းပခောက်ကူမြို့ပြပျောက်ကြားတပ်ဖွဲ့ PUGF အပါအဝင်မဟာမိတ်တပ်ဖွဲ့တွေက60မမလက်နက်ကြီးနဲ့12ချက်ပစ်ခတ်ခဲ့တာဖြစ်ပြီးတော့စစ်သား9ဦးလည်းကြီးထိမဲ့ဆုံးခဲ့တယ်လို့ပခောက်ကူမြို့ပြပျောက်ကြားတပ်ဖွဲ့ကဗိုလ်တမားကပြောပါရယ်ပခောက်ကူမြို့ပြပျောက်ကြားတပ်ဖွဲ့ PUGF မြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင် PDF ပခောက်ကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PPDF နဲ့မဟာမိတ်အဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတော့ PDF ရဲဘော်တွေအနေနဲ့ထိခိုက်မရှိဘူးဆိုပြီးတော့လည်းသိရပါရယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဝါခင်မမျိုးကနေလက်နက်ကင်ဆောင်ခွင့်ရတဲ့သတင်းပေးဒလန်ဆိုပြီးနာမည်ကြီးသူတအူးရုတ်တရက်နှလုံးရက်သေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ AR တိုင်းဝါခင်မမျိုးကစစ်ကောင်စီရဲ့သတင်းပေးဒလန်ဆိုပြီးနာမည်ကြီးသူရရင်အတင်းဥက္ကဋ္ဌဦးစော်မင်းဟာဧပြီလ25ရက်နေ့ကရုတ်တရက်နှလုံးရက်ပြီးသေဆုံးသွားကြောင်းသိရပါတယ်။ရရင်အတင်းဥက္ကဋ္ဌဦးစော်မင်းဟာဝါခင်မမျိုးမှစီမံအုပ်ချုပ်ကောင်စီဘုံမူမင်းထက်နဲ့နှိစက်သူတအူးဖြစ်ပြီးတော့မနေ့ကနှလုံးလေဖြတ်ပြီးသေဆုံးသွားခြင်းဖြစ်ကြောင်းမြို့ကန်အချို့ထံကနေသိရပါတယ်။သူဟာလက်နက်ကင်ဆောင်ခွင့်ရတဲ့အရက်သားသတင်းပေးဒလန်တအိုးဖြစ်ပြီးတော့ရှေးရင်တွေနဲ့ဆန္ဒပြပေါ်တွေမှာလည်းပြတ်တက်လို့ရတယ်ဆိုပြီးချင်းချောက်ပြောဆိုခဲ့သူဖြစ်ကြောင်းသိရပါတယ်။ဥဆောင်မေဟာဝါခက်မမြို့ပြပျောက်ကြားတပ်ဖွဲ့ WSDF ကနိုဝင်ဘာလ6ရက်နေ့ရက်စွဲနဲ့သတိပေးထုတ်ပြန်ကလောက်ရက်တွေကိုရက်တန်းကနေရက်ဖို့သတိပေးထုတ်ပြန်ခံရသူတအိုးဖြစ်ကြောင်းလည်းဒေသခံတွေထံကနေသိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ညူးချစီပြည်နယ်မှာပြုလုပ်တဲ့မြမနှစ်သက်ကိုရမုံငွေဈေးပွဲတော်ကဒေါ်လာ300,000ကျွဲနှိပါရရှိတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ American ပြည်အောင်စုညူးချစီပြည်နယ်မှာရှိတဲ့လောကချမ်းသာစေတီတော်မှာနှွေဦးအတွက်ကမ်းလက်များအဖွဲ့ Heaven Hand for Burma ကဦးစီးပြီးတော့မြမနှစ်သက်ကိုရမုံငွေဈေးပွဲတော်ကိုဧပြီလ24ရက်နေ့တနင်္ဂနွေနေ့က3နာရီကြာကျင်းပခဲ့ခြင်းဖြစ်ပါတယ်။မြမနှစ်သက်ကိုရမုံငွေဈေးပွဲတော်ကနေတရက်အတွင်းမှာပဲ NUG ဘွန်ညောင်ရငွေဟာဒေါ်လာ300,500မြမအစားအစာအမျိုးပေါင်း60ကျော်နဲ့မြမအမတ်တရပစ္စည်းများရောင်းချရကနေရမုံငွေဒေါ်လာဟာ41,360ရရှိကစုစုပေါင်းဒေါ်လာ134,860ရရှိခဲ့ကြောင်းသိရပါတယ်အဲ့ဒီမြမနှစ်သက်ကိုရမုံငွေဈေးပွဲတော်မှာကုလသမဂ္ဂဆိုင်ရာမြမသံမှတ်ကြီးဦးကျော်မိုးထွန်းကငွေတိုက်စာချုပ်ဝယ်ယူတဲ့အပြင်တက်တအားကုန်ကြီးရောင်းချပေးခဲ့ပြီးတော့မြမအစားအစာအမျိုးပေါင်း60ကျော်နဲ့မြမအမတ်တရပစ္စည်းတွေရောင်းချခဲ့ရမှာ American ရောက်မြမပြည်ပွားတိုင်းရင်းသား1,500ကျော်ဟာလာရောက်ဝယ်ယူစားသုံးလှူဒန်းခဲ့ကြောင်းသိရပါတယ်။မြမနှစ်သက်ကိုရမုံငွေဈေးပွဲတော်ကို Heaven Hand for Burma နှွေအတွက်ကမ်းလှမ်းများအဖွဲ့ကဦးစီးပြီးတော့ရမုံငွေဈေးရောင်းပွဲနဲ့အတူ NUG Bond ငွေတိုက်စာချုပ်ရောင်းချပွဲနဲ့ပြည်သူဒေါ်လာရေးထောက်ပို့မိသားစုဝင် People Revolution Supply Family ဖြစ်ဖို့အတွက်တိုက်တွန်းကောက်ခံပွဲကိုလည်းလှုပ်ဆောင်ခဲ့ကြပါတယ်ရှင်။မြစီမ TV ရဲ့ဧပြီလ26ရက်နေ့မနက်7:00နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။